ကျွန်တော်ဒီနေ့အတွက်လဲတယောဇာလေးတစ်ပုဒ်ကိုဖတ်ပြချင်ပါတယ်ဒီတယောဇာလေးကိုတော့ကျွန်တော်ကိုယ်တိုင်ပဲရေးသားထားတာဖြစ်ပါတယ်ကျွန်တော်ရေးသားထားတဲ့တယောဇာများစုဟာမြေပြင်ခြေနေသတင်းချက်လက်များအပေါ်အခြေခံပြီးရေးသားထားတာဖြစ်တဲ့အတွက်တရားရာဂိုင်းလုံးတယောဇာစစ်စစ်တော့ဖြစ်ချင်မှာဖြစ်ပါလိမ့်မယ်ခင်ဗျာကျွန်တော်ရဲ့ YouTube Channel ကိုအားပေးကြည့်ရှုနေကြတော့ပြည်တွင်းပြည်ပမှချစ်တော်များနဲ့အတူမြန်မာပြည်သူပြည်သားများအားလုံးပေးကင်းချမ်းမှကြောက်ရစီဗျာအရေးတော်ပုံအောင်ကိုအောင်ရမည်အဖအတွက် R3P မြဝရီကိုပြန်ရောက်ပြီးခလာရ295ကိုပြန်လဲထိမ့်ချုံနိုင်ပြီဆိုပြီးဘောတော်မရက်ွက်ကြီးခမားဖာရန်မီလောင်တလို့အုံအုံကျွကျဒေါက်ခွာကြီးအကူညီနဲ့မြဝရီအနောက်ပိုင်းမြင်းဒီကုန်းမှာအလံလေးပြန်ပြီးတင်ခွင့်ရတာကိုပဲသူတို့မှအေယာမစုလက်ကြီးပမာခြေရင်းနဲ့ဝင့်နေရာကနေပလုံတန်လေးကြားလိုက်ရတာနဲ့ဝမ်တာအာရခေါင်းထောင်လာတဲ့လောက်လေးတွေအာရပါရထဥတွေနိုင်ငံတော်အဆင့်စစ်စင်ရေးကြီးနဲ့ခြီလာပြီးမှခရီးလမ်းမှာချီပန်းနေရှာတဲ့သူတို့ရဲ့အောင်စီရစစ်ကြောင်းကြီးဖင်ဆုပ်နေတဲ့သတင်းကိုဖုံးမှုအတင်းတွေယုံနေကြရတယ်ညဝရီသတင်းနဲ့ပတ်သက်ပြီးကျုပ်တို့ပြည်သူတွေအမလို့အမရမချစ်မရဲဖြစ်နေကြတယ်မဟုတ်လားကျုပ်အမြင်တော့ညဝရီဟာအဆုံးဖြတ်တိုက်ပွဲမဟုတ်သေးလို့သုံးသက်လေ့လာကြည့်ဖို့ကတိမ်မယောင်နဲ့နဲ့လွယ်မယောင်နဲ့ခက်ပါပဲလူတွေကိုဖျားယောင်းမြူဆွဲဖို့အလွယ်ကူဆုံးကယာရူးအာနာအတပြာတွေပဲမဟုတ်လားသူတို့လဲလော့ဂီသားမှုအပြောမတည်သလားထင်မှတ်မရမပေါမီဒီယာအားကောင်းတဲ့ဒေတာလဲဖြစ်ပြည်သူတွေအာယုံစိုက်တဲ့နေရာကလဲဖြစ်တော့တခုခုဆိုအထီးမခံရွှေပကံနေမြေမှာကိုယ်တမိုင်းကိုရိုင်းအောင်ရေးကြမယ်ဆိုရင်နောက်တစ်ချိန်မှာပုတ်သမျှပေါ်မှာပါပဲအခုတလောပြည်သူတွေတောင်ပိုင်းကိုတက်ကြနေတဲ့ချိန်မှာမြောက်ပိုင်းကဒူဝါကြီးတို့ဇက်ကနေပုံများအားရစရာတကယ်ပြင်းတော့ဆယ်စင်းလဲမခံနိုင်ဟော့နောက်ပိုင်းကိုကြည့်လိုက်တော့ချင်းညီနောင်တွေကအေးကအစင်လေးတွေနဲ့ပေါင်းပြီးကျင်ထွေးမျိုးကိုမျိုးသိမ့်တိုက်ပွဲဖော်ဆောင်နေတယ်အရှိပိုင်းနဲ့အလေပိုင်းကတော့အထုထွေးကိုပြောစရာမလိုတာအာနာသိမ့်ပြီးတဲ့ကတော်လန်သွေးဆွဆွနေနေတဲ့ကရင်ီပြည်သားတွေနဲ့အညာသားတွေစစ်ရေးသတင်းတွေထဲမှာမှထူးထူးခြားခြားသတင်းတစ်ပုဒ်ကိုကြုတ်ကြားမိပါရဲ့ဗျာမြန်မာပြည်တွင်းကလက်ဖက်ဆိုင်တွေဟာမှားပြီးငွေရှင်းစနစ်ကိုစတင်ပြီးကောင်းထဲဖော်တော့မယ်ဆိုပဲစားပြီးတောက်ပြီးငွေမရှင်းမဲတမလွန်ကိုထထပြေးနေတဲ့အုပ်ကြီးတွေဘုံမူးတွေတော်တော်များလာလို့ဒီစီဇန်ကိုချက်ချင်းလုပ်ဖို့ပြင်နေတယ်လို့မြန်မာနိုင်ငံလက်ဖက်ရည်ဆိုင်များအသင်းဥက္ကဋ္ဌဆိုဝင်လက်ဖက်ချောက်စီကသတင်းချရတယ်ဆိုဝင်တောင်အဲ့ဒီသတင်းပေးပြီးတဲ့ကဆုံဆုံမြုံနေတာတေလားရှင်လားတောင်မသိရဘူးဗျဟိုတလောကမော်လမြိုင်တော့ပြီးဒူဟင်းဒီတွန့်ကကြီးကြတာခေါင်းမော်ဒရုန်းပြုတ်ကြတာလို့ပြောတယ်လက်မောင်းကအယူပေါ်ထားတယ်ခြေထောက်မှာလည်းဒရုန်းပောက်ကွဲမှုတွေကဆင်ထားတဲ့ဒဏ်ရာကဘယ်ဘက်ပောင်မှထိထားတယ်အဲ့ဒါကိုညာဘက်ပောင်ကအသားကိုယူပြီးဘဲဘက်ပောင်မှာစာထုတ်ဖြစ်နေတယ်လက်မောင်းကဒံယာကိုလဲညာဘက်ပောင်ကအသားကိုပဲယူပြီးကုသနေရတယ်တဲ့ဖျားဖျားဒုက္ခတနဲ့သေတာကလွဲရင်ဘာမှမဖြစ်ပါစေနဲ့အခုဆိုအဖတို့ရက်ွက်ကလူတွေဥလို့မှမဆုံးသည်ဒဝဲမောထစကန်းကခွေးတွေကို KNL နဲ့ PDF မဟာမိတ်တပ်တွေဝိုင်းကြိတ်တာနောက်ကြတဲ့ခြေတော့တစ္ဆာပေါက်ဆိုပြီးဖနောက်နဲ့တင်ပါတတတဲ့ကြောင်ပြည်တဲ့စခန်းတွေကြတယ်အလံဖြူထောင်တယ်လက်နဲ့ကာစီးတိုက်လိုက်ရတယ်အလင်းဝင်ကြတယ်လက်နဲ့ချညံ့ခံတယ်မိုင်းဆွဲခံရတယ်ထိုင်းဘက်ပြေးတယ်အိန္ဒိယပြေးတယ်ဘင်္ဂလားဒေ့ရှ်ဘက်ပြေးတယ်နေပြည်တော်နဲ့နီးလာတယ်နေ့ရှိသည်ွေဒီသတင်းတွေချီချနေရတော့မௌရမရက်ွက်မှာအကြီးအကျယ်လောင်မီးတွေကျနေတာပေါ့အရင်ကလေးကသူတို့ခေါ်တက်ပြုံးမင်းကြီးမအလာပေါ်ဒေါသပုံထပြီးဘဲမလဲပြူဟာကဲပါယူပါတစားစားအော်နေတော်ကိုတောင်းနေပြည်တော်ခေါင်းထဲကမထွက်ရဲတဲ့အာဃတ်တချုပ်ထိုင်တော်ပြီးဖြတ်ဖောက်ချုပ်တာလို့တော့ဆိုပြီးပ
把关你来当面要不会太不细的所谓。巴拉拉骂你的奥丹沙是老比没被没有瑞嘞啊公司母母他们一样的说是比来没所比啊渐渐扩上空你的嘞。当当天呢这里慢慢变成一个千百几美龙当念路。都路瑞马达库路个把这么等那间接关你长要为没你比罗个得出几马肉马上为着培养起钱人马那干你们刚木香刚木上飘往水果他手臂啊路边啪啦几个的车修来不离的龙插来那我老人马带他们不会为我身上来不离的龙插来呢得要把我那四片你下来我刚木香我刚木上往水果他吧地家的后那个带来的面来应该也能比水为我面要没比大臭鸡嘛在这里的吃饭没有吃来米地的。班长嘛大瑞呢帮逼都路培养郎都路钢筋骨路见大片铺地见四个多面来的要哭老鼠是教育嘛他们本来那种小三你要为了么地。地钢瑞个少本瑞和欧吉欧马瑞呢帮逼都过票头的路铺见你的。阿曼个阿亚亚个就真逼都多少他为的。让张磊在天马都得被大家几匹开不都年内得了口估计过热下路比那样探险酒店时间看比比那比如你在马来一包里人的生活前面生的骗你这样呢变成他比比用个人的那个人的小马骨就对你比他说了啊哭路那样那样加马在单小你那个都也没空了而且个亏瑞对象的老爹这件的老姐都是没问题亚的清理嘛大帕的瑞亚的面西瓜公有比路道嘎瑞呢为亚乌罗巴嘛其他不嘎达都也没好一面激励他长少求没别老千里的高瑞过都没多跟共定案子比给迷糊占约他俩谁太多没配口味要洗了到对瑞过毛头烟得求技能嘛多如里有数嘎不一定能够查来里的今天平老的时候出别路边不看下的后面也有人变了这么呗对家的人不挂的那边的婆婆姐也是站在阿米吉看的三四六张表面松绑到东张没那个娘困难那一文件弄个嘞梦要嘛找来一只帮助送出来啊共拉边家人中央年比亏比我比比家压力那我们要担心他那就转到 Rocket Lone 的车 Drone 阿姨偏帮着别开带开开啊是他那就转是不好给你啊把问别慢你啊找到娘娘的提门把归给张啊咱们是这么要是今天把问得送到娘表示你找你家呀啊那我们趁早来报名怕人那比的关系提出了大姑漂亮片没这周也招来一只哈身后边边的三了七阵的吧比面对对你压的千里瑞姑嘞没把比度的地心里扎瓦的都没敢比招来给谁那个第二股第二匹马比地千里姑要了啊就算给家家了吧这臭你压的嘛阿姆路阿姆要批扎了过哪里为没阿那新过招来你都也不然也是吗要么比地落了铺过阿龙山那里太多心里话的过年的亲爱的路没扎开嘛就都阿龙叫你给我对阿龙没谢过谢过十七的手黑这个没十秒叫你 1 million view 拆烂对连连 official 亲爱的你叫你的亲爱的都要给你鼓励一下吧我就到面要你比对没扎开不让嘛一过车对着嘛虽然这样没事路我路嘛我路为事的路我路没有我路白的路而路上坡对的路古拉他们家过这边阿都比特不面的阿都比当手让马过喂